မင်းမမောက်ထားလိုက်စို့ငါမင်းအဲ့ကြောက်ကိုဒီလိုလန့်ခိုင်းတာအိုးတိုင်းမောက်ကြတာငါငတ်ပြီကွာမင်းကလည်းတော်တော်သုံးကြတာကွာတီးဦးလေမင်းကဒီလိုလုပ်စို့အဲ့ဒါမောက်ခိုင်းတာမဟုတ်ဘူးသလားဟုတ်လားပြန်ဆယ်လဲပြန်စလို့ရောက်လာအကုန်လုံးလာကုန်ပြီတားလိုက်ရောကွာငါပြင်မှာသားတော့မယ်ဟိုတော်တော်သုံးကြတာကွာသူကလည်းသူပြောနေတယ်လို့ရတယ်သူစိတ်ကြီးပဲသူ့ကိုလုံးဝမရှိတော့ရအဲ့ဘယ်ကငါလေလျှော့တာငါမဟုတ်ဘူးနော်လို့မင်းလျှော့တာလို့ငါပြောနေလို့လားမင်းကဟိုမင်းကအဲ့လိုမျိုးတမျိုးထင်နေမှာဆိုလို့မြန်ခဏခဏငါ့ကိုအထည်လွဲနေတယ်ငါအသုံးမကြတာမနေ့ကတည်းကငါအလုတ်ကပြန်လာတဲ့အဲ့ဘင်းကလေကစိတ်နေတယ်လေရော့နေတယ်ဆိုတော့ငါသိတယ်အဲ့တော့ငါဝင်မဖာမိလိုက်လို့အဲ့ဒါကြောင့်မလို့ဘိန်းပေါက်တာငါကြောင့်အေးအဲ့လိုကိုအသုံးမကြောက်ဆိုလဲ sorry ကပြောပေါ့ငါအသုံးမကြောက်ဘူးပြောလေမင်းကလည်းငါအသုံးမကြတာမင်းကငါတိုင်မရအောင်မလားမင်းကငါဝင်ချတောင်းမရအောင်မလားဟောမဟုတ်လေအဲ့လိုတော့မဟုတ်မင်းကလက်ဖေးဆိုင်မှာကြံခဲ့မှာလားလို့ဟုတ်တယ်အလုပ်ကိစ္စပြောရမှာအဲ့ဒါကြောင့်မလို့ဒီဘိန်းကိုတိုးနေတာငါဟောလက်ဖေးတစ်ခွက်လောက်တောက်ပြီးမှတော့လို့မတောင်းနဲ့ပြန်လာမှတော့ငါအလုပ်ကိစ္စသွားမှာလို့ပြောနေတဲ့ကိစ္စယူမင်းကနောက်ကနေပြီးတော့ဆိုင်ရတွန်းနေရရှိရမတွန်းပွားစီနဲ့လိုက်တာလေဘာကောင်းမှာအရင်မတွန်းနဲ့တွန်းဆိုမတွန်းနဲ့ဖြည်းဖြည်းပဲတွန်းပါမတွန်းလို့တော့မရဘူးလေမင်းနည်းနည်းတော့တွန်းလာခဲ့ငါတယောက်တည်းကြောက်လဲမောတာပေါ့ကွာဆိုင်ရဝေးနီးလေးမဟုတ်ဘူးငါလက်ဖေးဆိုင်ရောက်ပြီသိတယ်အဲ့ဆိုမင်းတွန်းလာတော့ငါလက်ဖေးဝင်တော့လိုက်အောင်အေးငါအလုပ်ကိစ္စအဲ့လက်ဖေးဆိုင်မှာပြောရမှာမင်းကတွန်းရမှာမင်းကဆိုင်ကိုသွားရမှာဟဲ့ဆိုင်ကိုသွားဖေးကိုဖာလာခဲ့မကြချင်ဘူးနော်ငါဒီဆိုင်မှာစောင့်နေမှာပြီးတာနဲ့ချက်ချင်းပြန်လာခဲ့ဟိုဝင်တူတော့မလုပ်နဲ့နော်အေးလို့သွားပြောတော့လေဆိုင်ကင်နဲ့လာမှာဆိုဘာမှလဲဆိုင်ကင်ဟုတ်တယ်ဆိုင်ကင်ကဘိန်းပေါက်လို့တွန်းလာတာဟိညငါပြန်လာတဲ့ကွာအဲ့ဘိန်းကငါလေစိတ်နေတယ်မှတ်နေတာမဟုတ်ဘူးပေါက်နေတာမနဲ့လဲရောက်လေရတစားမှမရှိတော့အဲ့တွန်းလာလို့မင်းကိုနောက်ကျနေပြီးတော့ကွာအဲ့ရထားလိုက်ဟိုငါပြောထားတဲ့အလုပ်ကိစ္စမင်းလုံးမသေးကြလားလုံးမယ်လို့မင်းကဖုံးဆက်ပြီးလမ်းပြောထားတာလေအဲ့ကြောင့်မလို့မီးရှင်ကရောက်လာခဲ့တာပေါ့ဟေ့တေချာလုံးနိုင်မှလုံးတော့မလုံးနိုင်လို့တလွဲဖြစ်ရင်ငါလည်းမကောင်းဘူးအဲတကယ်လို့မင်းမလုပ်ဘူးဆိုရင်ငါချားလို့ချားမှာဟာရောငါလုံးမယ်လို့ပြောထားပြီလေမင်းတခြားလူရှာရမလို့လေဘာမင်းနဲ့ငါအလုပ်လုပ်တာဘယ်တစ်ခါငါလွဲတာရှိဘူးလေကဲပြောအေးအဲ့ဆိုလည်းပြီးတော့ငါချားလို့လည်းမရှာတော့ဘူးမင်းတေချာပြီနော်တေချာတယ်အဲ့ဒီလို့ငါလက်ခံလိုက်မယ်